ပျောက်သွားတာလုံးဝမဟုတ်ပါဘူးကျွန်တော်တို့အများစုကvaccine ထိုးထားပြီးသားဖြစ်နေတယ်ကာကွယ်ဆေးထိုးထားပြီးသားဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ပို့ပြီးတော့ခံနိုင်ရရှိနေကြတာပါအားလုံးပဲမင်္ဂလာပါကျွန်တော်တို့ဒေါက်တာခန့်လိုင်ဝင်းပါကျွန်တော်တို့ဒေါက်တာဂျို page ကကျမ်းမာရေးနဲ့ပတ်သက်တဲ့သိစရာမှတ်စရာတွေကိုပတ်စဉ်မျှဝေပေးနေပါတယ်အခုဒီနေ့ဒီဗီဒီယိုလေးကတော့အခုရပ်ပိုင်းမှာနာမည်ကြီးနေတဲ့ coronavirus ရဲ့မျိုးကွဲတစ်ခုဖြစ်တဲ့ Omicron လို့ခေါ်တဲ့အကြောင်းပေါ့နော် Omicron နဲ့ပတ်သက်ပြီးတော့အများစုဒီသိသိတဲ့အရာတွေကိုလည်း social media တွေမှာတဆင့်တော့မဟုတ် TV ကနေမှတဆင့် TV လောက်ကြပြီဆိုတော့အခုကျွန်တော်တို့ဒီ page လေးကနေဒီ coronavirus ရဲ့အကြောင်းအချင်းချုပ်ပေါ့နော်သူ့ရဲ့ယောဂလက္ခဏာလေးတွေပါမယ်ပြီးရင်ကာဝယ်ဆေးနဲ့ပတ်သက်တဲ့အခန်းကဏ္ဍကိုလည်းကျွန်တော်အနေချင်းပြောပြသွားမယ်ပြီးရင်ဒီ coronavirus ပဲဖြစ်ဖြစ်သို့မဟုတ်ရိုးရိုးရာသီတုပ်ကွေးပဲဖြစ်ဖြစ်ပေါ့နော်သူတို့မှာခံစားရတဲ့ယောဂလက္ခဏာတွေကိုကျွန်တော်တို့ဘယ်လိုသက်တောင်လုပ်ကြမလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်နဲ့ကျွန်တော်တကယ်ချင်းဆရာဝန်ဒေါက်တာအတီယိုကဆွေးနွေးပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဒေါက်တာဒီပါဒီတစ်ခါ Omicron wave ကအရင်တုန်းက Delta တွေ Beta တွေနဲ့ဘာကွာလဲဆိုရင်အရင်တုန်းကကျတော့အရသာပျောက်တာတွေအနံ့ပျောက်တာအရန်ဖြစ်တယ်ပေါ့နော်အခုတစ်ခေါက်ကျတော့အရသာပျောက်တာတွေအနံ့ပျောက်တာတွေနည်းသွားပြီးတော့ကျွန်တော်တို့ခေါင်းမူခေါင်းကိုက်တယ်ဖျားတယ်ကိုယ်လက်ညောင်းကိုက်တာမျိုးတွေဖြစ်တယ်နှာစီးချောင်းဆိုလေချောင်းနာတာတွေဖြစ်တာပိုပြီးတော့များလာတယ်အခုဒီတစ်ခေါက် Omicron wave ကရိုးရိုးတာမန်တုပ်ကွေးနဲ့ခွဲရတာပိုပြီးတော့ခက်လာတယ်ကျွန်တော်တို့ဆရာဝန်တွေတောင်မှ test kit နဲ့စစ်ကြည့်လိုက်တော့မှ Omicron လားတုပ်ကွေးလားဆိုတာကိုသိရတယ်ပေါ့နော်ဆိုတော့အခုဖြစ်လို့ရှိရင်တော့ Omicron လို့ယူဆထားတာတော့ပို့ပြီးတော့တင့်တော်မယ်ပျော့သွားတာလားပျော့သွားတာလုံးဝမဟုတ်ပါဘူးကျွန်တော်တို့အများစုကvaccine ထိုးထားပြီးသားဖြစ်နေတယ်ကာကွယ်ဆေးထိုးထားပြီးသားဖြစ်နေတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ပို့ပြီးတော့ခံနိုင်ရရှိနေကြတာပါအဓိကအသက်ကြီးတဲ့လူတွေယောဂအခမ်းရှိတဲ့လူတွေပေါ့နော်နှလုံးယောဂသွေးတိုးစီးကြိုနောက်ပြီးတော့ခုခံအားကျနေတဲ့လူတွေပေါ့နော်ဥပမာကင်ဆာဆေးတောက်နေရတဲ့လူမျိုးတွေအဲ့လိုမျိုးလူမျိုးတွေကယောဂကြီးကြီးမားမားဖြစ်နိုင်ခြေကအများများတဲ့အတွက်ကြောင့်မို့ကျွန်တော်တို့သတိတော်ထားသင့်သေးတယ်ပေါ့နော်ကျွန်တော်ရုံဆုံးပြောချင်တာကအခုချိန်မှာဆိုလို့ရှိရင်တော့အိမ်တိုင်းမှာ pulse oximeter လို့ခေါ်တဲ့အောက်ဆီဂျင်တိုင်းတဲ့ဆက်လေးတိမ်တစ်လုံးတော့ရှိတင်တယ်ပေါ့နော်မရှိရင်လည်းဝယ်ထားကြပါတကယ်လို့ယောဂလက္ခဏာပြလာပြီဆိုလို့ရှိရင်ကျွန်တော်တို့နေ့တိုင်းအောက်ဆီဂျင်တိုင်းတဲ့ဆက်လေးနဲ့တစ်နေ့တစ်ခါတော့အနည်းဆုံးတိုင်းကြည့်တင်တယ်တိုင်းကြည့်လို့95အထက်မှာရှိရဆိုရင်တော့အောက်ဆီဂျင်မကျနေဘူးပေါ့နော်95အောက်ရောက်နေတယ်ဆိုရင်တော့အောက်ဆီဂျင်ကျနေပြီပိုဆိုးလာနိုင်တဲ့အခြေအနေလည်းရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆေးရုံဆေးကန်းကိုသွားပြီးတော့ပေါ့နော်အမြန်သွားပြတင်တယ်ပူတာဖျားတာအတွက်ဆိုလို့ရှိရင်ကျွန်တော်တို့ပါရာစီတမော900 mg တစ်နေ့ကို3ချိန်ထိတောက်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့လေချောင်းနာတာအတွက်ဆိုလို့ရှိရင်ရေတွေများများတောက်ပေးရမယ်စွပ်ပြုတ်နွေးနွေးလေးတွေတောက်လို့ရတယ်နောက်ပြီးတော့ရင်နွေးချမ်းနွေးနွေးလေးတွေပေါ့နော်ရင်နွေးချမ်းနွေးနွေးလေးတွေတောက်လို့ရတယ်ပြီးတော့ငုံသေးလေးတွေငုံလို့ရတယ်ပေါ့နော်စားရည်နဲ့ပလုတ်ချင်းကြည့်လို့ရတယ်ချောင်းဆိုးတာအတွက်ကကြတော့ကျွန်တော်တို့ကိုဗစ်ကြောင့်လေပြုံရောင်ပြီးချောင်းဆိုးတာလည်းဖြစ်နိုင်တယ်လို့ကိုဗစ်ကြောင့်ကိုယ်ခံအားကျနေတဲ့အချိန်မှာတခြားဘက်တီးရီးယားပိုးတွေဝင်လာလည်းဖြစ်နိုင်တဲ့အတွက်ကြောင့်မို့ချောင်းဆိုးတာဆိုလို့ရှိရင်တော့ကျွန်တော်တို့ပိုးသက်စီလိုမလို့ချောင်းဆိုးပြောက်စီပါအမျိုးအစားတောက်ရမလဲဆိုတာကိုဆရာဝန်တယောက်နဲ့တိုင်ပင်ပြီးတော့မှတောက်တင်တယ်ပေါ့နော်ကိုယ့်ဟာကိုယ်ပိုးသက်စီတွေကိုတောက်လိုက်တာမျိုးတော့မလုပ်သင့်ဘူးအပြင်မှာတော့မပြခြင်းဘူးအဆင်မပြေဘူးဆိုလို့ရှိရင်ကျွန်တော်တို့ page မှာလည်းမေးလို့ရပါတယ်ဒါပေမဲ့လို့တော့ကျွန်တော်တငယ်ချင်းကအပြင်အလုပ်တွေရှိနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့အားတဲ့အချိန်မှာဖြည့်ပေးနိုင်မှာပေါ့နော်ဆိုတော့အရေးပေါ်ကိစ္စတွေတော့ကျွန်တော်တို့မေးလို့တော့အဆင်မပြေဘူးပေါ့နော်ရိုးရိုးတာမန်ဖျားတာနာတာလောက်ဆိုလို့ရှိရင်ကျွန်တော်တို့ page မှာမေးထားလို့ရပါတယ်ကျွန်တော်တို့အဆင်ပြေတဲ့အချိန်ကြလို့ရှိရင်ဖြည့်ပေးထားမယ်ပေါ့နော်ကျွန်တော်ကိုလာမေးတယ်ဆိုလို့ရှိရင်တော့ကျွန်တော်ကထိုးပါလို့ပဲပြောချင်ပါတယ်တခုပဲကာဝယ်ဆေးလုံးဝမထိုးဖို့သတ်မှတ်ထားတဲ့အချက်တွေရှိတဲ့လူကလွဲပြီးတော့ကျန်တဲ့သူတွေမှာကာဝယ်ဆေးထိုးပါဘာလို့ကာဝယ်ဆေးထိုးခိုင်းတယ်လဲဆိုလို့ရှိရင်ကာဝယ်ဆေးရဲ့အဓိကသဘောတရားကတကယ်ယောဂပိုးနဲ့ခန္ဓာကိုယ်နဲ့မထိတွေ့သေးခင်မှာဒီခန္ဓာကိုယ်မှာရှိတဲ့ကိုယ်ခံအားကိုပိုးနဲ့ယဉ်နီးထားအောင်လို့ကျွန်တော်တို့ပေးတွေ့ထားတာဖြစ်ပါတယ်အဲ့ဒီတော့တကယ်ယောဂပိုးအကောင်လိုက်ခန္ဓာကိုယ်ထဲဝင်လာပြီဆိုတဲ့အခါကျလို့ရှိရင်ကာဝယ်ဆေးထိုးထားတဲ့သူရဲ့ခန္ဓာကိုယ်ထဲမှာကကိုယ်ခံအားရှိပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့ချက်ချင်းမြန်မြန်ဆက်ဆန်တုံ့ပြန်လိုက်တဲ့အခါကျတော့ဒီယောဂပိုးရဲ့ခန္ဓာကိုယ်ပေါ်မှာဖြည့်ဆည်းတဲ့ဒဏ်တွေကိုသိမခံရတော့ဘဲနဲ့မြန်မြန်ဆက်ဆန်တက်တာသွားနိုင်ပါတယ်။နောက်နံပါတ်1တစ်ချက်ကတော့ booster ဘာလို့ booster ထိုးခိုင်းတယ်လဲဆိုလို့ရှိရင်ကာဝယ်ဆေးတွေကတစ်ချိန်ထိုးပြီးတာနဲ့တစ်သက်လုံးကိုယ်ခံအားကသွေးထဲမှာမြဲတဲ့မြင့်တက်နေတာပမာဏတစ်ခုမှရှိနေတာမျိုးမဟုတ်ပါဘူး။အချိန်တစ်ခုကြာသွားလို့ရှိရင်နည်းသွားပါတယ်။အထူးသဖြင့်6လကနေ9လလောက်ကြာပြီဆိုလို့ရှိရင်ကိုယ်ခံအားကနည်းသွားနိုင်ပါတယ်
အဲ့ဒီခါကျတော့ကိုက booster လို့ခေါ်တဲ့ဒီထပ်တိုးကာဝယ်ဆေးကိုထပ်တိုးပြီးမှသာကျသွားတဲ့ကိုယ်ခံအားကနေဒီခန္ဓာကိုယ်ထဲမှာသွေးထဲမှာယောဂပိုးတိုက်ထုတ်နိုင်တဲ့ပမာဏတစ်ခုကိုပြန်တက်လာမှာဖြစ်ပါတယ်အဲ့ဒီခါကျမှတကယ်ပိုးဝင်လာတဲ့ခါကျရင်အရင်တော့လိုပဲကာကွယ်ပေးနိုင်မှာဖြစ်ပါတယ်ကာဝယ်ဆေးမှာကျွန်တော်တို့100%ကာကွယ်နိုင်တယ်ဆိုတာမျိုးမရှိပါဘူးပိုးကခန္ဓာကိုယ်ထဲဝင်နိုင်ပါသေးတယ်ယောဂလက္ခဏာအသေးစားဖြစ်နိုင်ပါသေးတယ်ဒါပေမဲ့ကောင်းသွားတာတစ်ချက်ကကြတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာကိုယ်ခံအားရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်စောစောကပြောခဲ့သလိုမျိုးပိုးကခန္ဓာကိုယ်ထဲမှာကြာမနေနိုင်ပါဘူးသူ့ကိုမြင်မြင်ဆန်ဆန်တိုက်ထုတ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တို့အစောပိုင်းပိုးဝင်တဲ့အချိန်မှာခံစားရတဲ့နာစီချောင်းဆိုးဖြားနာကိုယ်လက်ကဲဒီလောက်လေးနဲ့တင်မဲ့ပိုးကမြင်မြင်ဆန်ဆန်တည်သွားပြီးတော့ကျွန်တော်တို့မြင်မြင်ဆန်ဆန်တက်တာမျိုးဖြစ်ပါတယ်ပထမတစ်ချိန်ကာဝယ်ဆေးထိုးပြီးတော့ဓာတ်မတည့်တဲ့လက္ခဏာတွေဖြစ်တဲ့ခန္ဓာကိုယ်မှာအင်ပင်လိုမျိုးအကွက်တွေထားတာအသက်ရှူကျပ်တာမျက်နာတွေရောင်ရမ်းတာအဆရှိတဲ့လက္ခဏာတွေဖြစ်တဲ့သူတွေခန္ဓာကိုယ်မှာကိုယ်ခံအားကျတဲ့ယောဂရှိနေတဲ့သူတွေနောက်ဆုံးအနေနဲ့မှားချင်တာကတော့အခုချိန်မှာက Omicron wave ဖြစ်နေပြီဖြစ်တဲ့အတွက်ကြောင့်မို့အတက်နိုင်ဆုံးအပြင်မထွက်ကြပါနဲ့တကယ်လို့ထွက်ခဲ့ရသည်ရှိတော့ဗောနော် mask အမြဲတမ်းပုံမှန်တက်ထားမယ်လက်ကိုအမြဲတမ်းဆေးနေမယ်အဲ့လိုမျိုးလေးကိုယ့်ကိုကာဝယ်ထားတာကောင်းပါတယ်နောက်ပြီးတော့ကျွန်တော်တို့ယောဂလက္ခဏာဖြစ်ခဲ့ပြီဆိုလို့ရှိရင်လိုအပ်တဲ့ဆေးတောက်မယ်ပေါ့နော်အဓိကအာဟာရရှိအောင်လို့များများစားပါမယ်အများကြီးစားပါပုံမှန်ထက်စားလို့ရှိရင်တစ်စခွဲလောက်ထိပိုစားလို့ရတယ်ပေါ့နော်ကျွန်တော်များများစားမယ်ဆေးတောက်မယ်တကယ်လို့ယောဂလက္ခဏာမတက်တာဘူးပိုဆိုးလာတယ်ဆိုလို့ရှိရင်နီးစပ်ရာဆေးရုံဆေးခန်းကိုတွားပြဖို့ကိုတိုက်တွန်းနေပါတယ်ပြီးတော့ဒီအခြေအနေမှာကလူကြီးတွေအသက်ကြီးတဲ့လူတွေယောဂအခံရှိတဲ့လူတွေအတွက်အနေရရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့လူငယ်တွေကလည်းတက်နိုင်ဆုံးအပြင်မထွက်ဖို့ကိုကျွန်တော်တိုက်တွန်းချင်ပါတယ်နောက်ပြီးတော့ vaccine ပေါ့နော်ကျွန်တော်တို့ကာကွယ်ဆေးထိုးထားတဲ့လူတွေကကြတော့ကာကွယ်ဆေးမထိုးထားတဲ့လူတွေထက်ဆိုင်ဆေးရုံတက်ရတာနည်းတယ်ယောဂပြင်းထန်မှုကနည်းတဲ့အတွက်ကြောင့်မို့ကာကွယ်ဆေးရှိလို့ရှိရင်ရှိတဲ့ကာကွယ်ဆေးကိုရတဲ့ကာကွယ်ဆေးကိုတက်နိုင်ဆုံးထိုးထားကြပါလို့တိုက်တွန်းချင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်ကြောင့်မို့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာတွေ့ကြတာပေါ့ဘိုင်ဘိုင်